2014ခုနှစ်ကမလေးရှားလေကြောင်းလိုက်ရဲ့လေယာဉ်ခရီးစဉ် MH17 ကိုယူကရိန်းကောင်းကင်ယံမှာပစ်ချတဲ့ဒုံးကျည်ကိုပေးပို့ဖို့ရုရှားသမ္မတဗလာဒီမာပူတင်ကိုယ်တိုင်အတည်ပြုတယ်ဆိုတော့ခိုင်ခိုင်မာမာညွှန်ပြနေတဲ့အရာတွေရှိနေတယ်လို့နိုင်ငံတကာစုံစမ်းစစ်ဆေးသူတွေကဖေဖော်ဝါရီ6ရက်ကထုတ်ဖော်ပြောကြားခဲ့ပါတယ်။နောက်ထပ်တနင်္လာရှိသူတွေကိုတရားစွဲဆိုဖို့အထောက်အထားမလုံလောက်တာပူတင်ဟာနိုင်ငံခေါင်းဆောင်အဖြစ်မြည်သည့်နီးနဲ့မဆိုအပြစ်ကင်းလွတ်ခွင့်ရှိနေတာတွေကြောင့်ဒီဖြစ်ရက်ဖြစ်ပွားပြီးကလေးကစုံစမ်းစစ်ဆေးမှုကိုမိမိတို့ရပ်ထားခဲ့တယ်လို့စုံစမ်းစစ်ဆေးရေးအဖွဲ့ကပြောပါရယ်။အမ်စတာဒန်ကနေကွာလာလမ်ပူကိုသွားတဲ့လေယာဉ်ဟာရုရှားလို့ဒုံးကျည်နဲ့ပြစ်ချခံရတာကြောင့်လေယာဉ်ပေါ်ကလူ298ဦးစလုံးသေဆုံးခဲ့ရပါရယ်။လေယာဉ်ဟာခွဲထွက်ရေးသမားတွေထိန်းချုပ်ထားတဲ့ယူကရိန်းအရှေ့ပိုင်းမှာပြစ်ချခဲ့ရပါရယ်။ဘက်တယ်လာဒုံးကျည်ကိုထောက်ပံ့ပေးဖို့သမ္မတပူတင်ကသမရဆိုင်ရာအဆင့်နဲ့ဆုံးဖြတ်ခဲ့တယ်ဆိုတော့ခိုင်မာတဲ့ညွှန်ပြမှုတွေရှိနေပါတယ်လို့နယ်သာလန်အစိုးရရှင်နေဒစ်နာဗန်ဘိုအက်ဆဲလာကပြောပါတယ်။ခိုင်ခိုင်မာမာညွှန်ပြနေတဲ့အရာတွေရှိနေသည့်အတိုင်းပြည်စုံလုံလောက်တဲ့အထောက်အထားတွေမရှိဘူးလို့၎င်းကဆိုပါတယ်။